ကိုယ်မိနေရရှုခဲလာတလင်သားရှိရဟင်းနာတို့ရရမညာတပမှုကုန်တဲ့ငါမြင်တိုင်းတော့ငေးမော်ရမပိကလာတန်လေးကရေထဲမှာအေးညာချလဲသွားမဲ့မိုးရင်ကမစမြင်တော့ခင်တော့ပြတရားပါနာပွားမဲ့ဖို့စိတ်ငြိမ်ရပါအောက်တော့ရချိန်မရောအဝေးလမ်းမှာတမ်းမြင်ရလာပါရပါမှာမူးတုံးတဲ့နိုင်ငံเจ้าဦးဝေဖို့ရခဲခင်ပြလဲခါမှာအထင်ကြီးရရှေ့ပြခက်လူကြတော့ရှင်စောပြည့်ရဲ့ဌာနရေးမြောက်ကကိုလေးเจ้าကဖူးမြော်သူများပြက
ကိုစတာချင်းကမောပြီးတဲ့ကိုစားတလင်ပြီးကိုတက်တယ်ပြုကိုးခွေရပါတာတရားသင်မောကြီးဆွနေဘွဲ့ဆိုကန်နာလမ်းမစီကကျွဲခေါနဲ့ကျက်မောက်ကြီးကဘာဝဆန်တဲ့တီးနဲ့ပြစပိနေရင်ချင်းဘွဲ့ရနာတဘာလို့ထုတ်မြတ်တာချက်ကြီးကိုချက်ခံပြီးကမောပြီးနေရဲ့တခိုးကြီးပြဘလူချုံမှာလူလားဆိုလူတန်းတွေပြပြလူတမေးဖိတ်ကြည့်ကြလိုက်သူအလုံးနီးပါထောက်ဆောင်မှာထူးကြတော့လုံးပညာရဲ့ညာရုပ်ကိုတကြံဘွဲ့ဆိ